Covid-19 都不好，決定出頭就報名。那麼點，出頭就報名。做了喵喵肉，加不比他便麻煩。沒地地圖的就要，真理便宜便宜。這卡卡臨面要那樣內家的硬件嘛，就要帶要熬，就要頭就得哭，要加撇圖到未來。而老婆，就要給你個面的亮多少包，都給我帶到毛骨。而老娘အိမ်မှာမွေးထားတဲ့ကြက်ရယ်၊နွားရယ်၊ဝက်ရယ်ကိုအကူအညီသွားတောင်းတယ်။အကုန်လုံးကကြွထောင်ချောင်းဆိုမှတော့မင်းနဲ့ပဲဆိုင်တာပေါ့။မင်းရမယ်ဖြည့်ရှင်းဆိုပြီးမဆိုင်သလိုနေခဲ့ကြတယ်။အဲ့လိုနဲ့တညကြတော့အဲ့ဒီအိမ်ထဲကိုမွေးဝင်တယ်။ခုနကကြွက်ကိုတတ်ဖို့ချထားတဲ့ကြွထောင်ချောင်းမှာမွေးအမိကညက်သွားရော။ဂျိန်းဆိုတဲ့အတန်ကြတော့အိမ်ရှင်မိန်းမကလည်းကြွက်မိပြီးထင်ပြီးအိမ်နောက်ဖေးကိုထွက်လာအမင်းညံ့နေလို့နာပြီးဒေါသထွက်နေတဲ့မွေကသူ့ကိုပေါက်လိုက်ရောအဲ့တော့မှယောက်ျားဖြစ်သူကလည်းလိုက်လာသူ့မိမမွေပေါက်ခံထားရတာတွေ့မွေကိုရိုက်တက်မိမကိုပွေချီဆင်းစရာပြေခေါ်ဆင်းစရာရောက်လာတော့လူနာကိုအားရှိအောင်ကျက်စွတ်ပြုတ်တိုက်ပါဆိုတော့အိမ်မှာမွေထားတဲ့ချက်ကလေးတေရရောနောက်စီးရီဆက်ကုကြာလာတော့ပတ်စံမရှိတော့ဘူးအဲ့ဒါနဲ့ပဲအိမ်ကနွားကိုပေါ်ပြီးရောင်းလိုက်ရပြန်တော့နွားကြီးလည်းတေးရပြန်ရောနောက်ဆုံးတော့သူ့မိမလည်းဆုံးသွားတယ်အဲ့ဒီမှာရက်လေကျအလူမဝတ်သားဟင်းကျွေးမယ်ဆိုပြီးပေါ်ပြန်တော့ဝတ်ကလေးလည်းတေးရရောတဘောကတော့မတရားမှုတစ်ခုကိုကိုနဲ့မဆိုင်ဘူးဆိုပြီးလက်ပိုက်ကြည့်နေရင်အဲ့ဒီမတရားမှုကကိုကိုပါဒုက္ခလာပေးလိမ့်မယ်ဆိုတာပဲကြွက်ကလေးလာပြောတော့ငါသာတက်ညီလက်ညီနဲ့ဒီပြဿနာကိုအတူဝိုင်းရှင်းခဲ့မယ်ဆိုရင်ကျက်လည်းမသေးဘူးနွားလည်းမသေးဘူးဝက်လည်းမသေးရတော့ဘူးပေါ့နံပါတ်1ကိုလုံးမကိုစားရတာတည်းလားတကယ်တော့နိုင်ငံရေးနဲ့နိုင်ငံသားဆိုတာရေမြင့်မှကြာတင့်တယ်ဆိုတဲ့သဘောရှိတယ်ဒီနိုင်ငံကတိုးတက်တယ်အခွင့်အလမ်းတွေပေါ်တယ်တန်းတူညီမျှမှုရှိတယ်စူးစမ်းရင်စူးစမ်းသလောက်ရတယ်ဆိုအဲ့ဒီနိုင်ငံတည်းနေထိုင်ကြတဲ့နိုင်ငံသားတွေဟာလည်းအလုံးလုံးနေရင်ဘဝတွေမြင့်မားလာကြတာပဲမိဘနဲ့သားသမီးလိုပေါ့မိဘချမ်းသာရင်သားသမီးတွေလည်းလူရန်စေနေနိုင်သလိုယုံကြည်မှုလည်းမြင့်မားကြတယ်အိန္ဒိယဇက်ကားတွေကဇဝင်ကန်းလေးတစ်ခုမှတ်မိနေတယ်ချမ်းသာတဲ့ចောင်းကចောင်းသားတွေနဲ့ဆင်းရဲတဲ့ចောင်းသားတွေဆံမေးပွဲပြိုင်ဖြေကြတယ်အဲ့ဒီမှာချမ်းသာတဲ့ចောင်းကបောင်ထဲကနေတကွက်ထုတ်သုံးသွားတယ်ဘာလဲဆိုတော့သူတို့ចောင်းသားတွေနဲ့လာပြိုင်နေစင်ရသားចောင်းသားတွေကိုတယောက်စီတယောက်စီနဲ့နှစ်ယောက်တည်းဘေးချင်းကပ်ထိုင်ဖြေခိုင်းတာပဲဟိုចောင်းသားလေးတွေကထမင်းတောင်နဲ့မမှန်ကြဘူးအဝတ်စားဆိုလဲနွမ်းဖက်ပုံစံတွေကမပြောင်ရောင်ဒီဘက်ကចောင်းသားတွေကြတန့်ပြန့်ခန့်ညာပြောနေကြတာကလည်းအင်္ဂလိပ်လိုတွေဘေးချင်းကပ်ထိုင်တော့လဲကိုသိန်းရနှံ့ချင်းကတခြားစီဒီခါစင်ရတဲ့ចောင်းသားလေးတွေခင်ဗျာတိမ်ငယ်စိတ်တွေဝင်ခြေပြားလက်ပြားတွေအေးပြီးဆံမေးပွဲကောင်းကောင်းမဖြေနိုင်ကြတော့ဘူးအဲ့ဒီဥပမာအဲ့ဒီခံစားချက်ကိုနိုင်ငံခြားသွားဘူးတဲ့နိုင်ငံခြားသားနဲ့ဆက်ဆံဘူးတဲ့မြန်မာတိုင်းသိလိမ့်မယ်အလိုလိုနေရင်ကြောက်စိတ်တွေဝင်တိမ်ငယ်စိတ်တွေဝင်တစ်ဖက်ကိုစွတ်အထင်တွေကြီးနိုင်ငံရဲ့ချားမှာအောက်ခြေသိမ်းအလုပ်တွေသွားလုပ်ရတာမျိုးဆိုပိုဆိုးပေါ့ဒါကြောင့်လဲနိုင်ငံရေးဆိုတာနိုင်ငံသားအားလုံးရဲ့အရေးလို့ပြောရတာနောက်ပြီးပညာရေးစနစ်မကောင်းဘူးဘာညာနဲ့သာဝေဖန်နေတာဒီစစ်အစိုးရရဲ့ပညာရေးစနစ်ကနေပဲမင်းတို့ဘွဲရလာတာမဟုတ်ဘူးလားစသဖြင့်လည်းပြောရကြတယ်မှန်ပါတယ်ဒီနိုင်ငံမှာနေရမှာတော့လေဒီပညာရေးပဲရတာပေါ့ဒါနဲ့ပဲလှုပ်ရှားရတာပေါ့တိုးတော့လေမြန်မာပြည်ကရတဲ့ဘွဲဗေနိုင်ငံကမှအတိမတ်မပြူတာလေးကြီးလိုက်ရင်ကိုပဲကိုယ်အဆင့်ကိုသိနိုင်ပြီငယ်တုန်းကတော့မသိခဲ့ဘူးတကယ်တမ်းအလုပ်လုပ်ပြီးနိုင်ငံတကာနဲ့ထိတွေ့ပြီးဆိုမှစစ်ကြုံပညာရေးရဲ့စိုးကျိုးတွေကိုမြင်လာတာပြောရရင်နိုင်ငံရေးနဲ့နိုင်ငံသားကြားကအဆက်ဆက်တနည်းအားဖြင့်နိုင်ငံရေးဖွံ့ဖြိုးမှုအခြေအနေဟာကိုယ့်အပေါ်ဘယ်လိုတက်ရောက်တယ်ဆိုတာကိုတခါတလေမြင်နိုင်ဖို့ရခက်တယ်။မြင်နိုင်လောက်တဲ့ပညာမျက်စိလဲလိုအပ်သလိုလောဘတွေအတ္တတွေနဲ့ဖုံးနေရင်လည်းမမြင်နိုင်ဘူး။ဒါကြောင့်လဲဘယ်အစိုးရတက်တက်ကိုလုံးမှကိုစားရတာဆိုတဲ့အတွေးမျိုးတွေဖြစ်လာတာ။န
နိုင်ငံကြီးတွေပါရီဘလို့ဖြစ်နေပါစေငါဘွဲရဖို့ငါဈေးရောင်းကောင်းဖို့ငါပတ်စံရဖို့ပဲလိုတယ်ဆိုတဲ့တပုတ်ရဲသမားတွေပေါ်လာတာနံပါတ်3ကိုဗစ်ကပေးတဲ့သင်ခန်းစာခုလက်ရှိတကြောပြန်ကောင်းထောင်လာတဲ့ကိုဗစ်ကတော့ဒီအဆက်အဆက်ကိုပို့ပြီးမြင်သာစေခဲ့တယ်လို့ပြောရပါမယ်ပြီးခဲ့တဲ့ NLD အစိုးရလက်ထက်ကအခြေအနေနဲ့ခုအခြေအနေနှိုင်းယှဉ်ကြည့်ပါနာမည်တော်ခုမှစပေးရတဲ့ကက်ယောဂအသစ်မှုတကဘာလုံးရုန်းကန်ခဲ့ကြရတယ်နိုင်ငံကြီးတွေမှာတော့လိုအပ်ချက်တွေရှိခဲ့တယ်မြန်မာပြည်မှာလည်းစင်လုံးကျော်အဆင်ပြေခဲ့တာတော့မဟုတ်ဘူးဒီအတွက်လည်းကျွန်တော်တို့ဝေဖန်ခဲ့ကြတယ်ထောက်ပြခဲ့ကြတယ်သို့တော့ပြည်သူအတွက်အကောင်းဆုံးလုပ်ပေးခဲ့တယ်ဆိုတာတော့ငြင်းမရဘူးခုချိန်မှာစစ်ကောင်စီကိုထောက်ခံအားပေးနေတဲ့သူတွေကိုနဲ့မဆိုင်သလိုနေနေကြတဲ့သူတွေလည်းဒီအသီးပွင့်ကိုခံစားခဲ့ကြတာပဲမျက်စိမှိတ်ပြီးစွညင်းမနေပဲတိတ်ချာလေးနှစ်ဖူးပေါ်လက်တင်စဉ်းစားကြည့်မြင်လာလိမ့်မယ်ခုတော့အနမ်းပြောက်ရင်ဖျားရင်ဘယ်သွားလို့သွားရမှန်းတောင်မသိဘူးရန်ကုန်စစ်ရုံကြီးပြန်ဖွင့်ပြီလို့သာလူကြောက်ကောင်းအောင်ရှောက်ဩနေတာတကယ်တမ်းဘာမှလုပ်မပေးနိုင်ဘူးကုသရေးပတ်တင်အစင်မပြေတာလားဆိုတော့ဘယ်ဟုတ်လိမ့်မလဲကာကွယ်ရေးဘိုင်းမှာလဲခုချိန်ထိကျောင်းတွေတက်ခိုင်းနေသေးတာသာကြည့်တော့ဒီလိုတွေဖြစ်လာရင်ထုံးစံအတိုင်းဆရာဝန်တွေကိုအပြစ်ပုံချလဲအောင်မယ်သူတို့စီဒီယမ်လုပ်လို့လူနာတွေအခက်ကြုံရတယ်ပေါ့ပြောပြီးသားတွေပဲထက်ထက်ပြောရအောင်မယ်သူတို့စီဒီယမ်လုပ်တာဘသူတွေကြောင့်လဲပြည်သူတွေပေါ်စေတနာနည်းနည်းလေးဖြစ်ဖြစ်ရှိမယ်ဒါမှမဟုတ်နည်းနည်းတော့ရှက်တက်မယ်ဆိုအဲ့ဒီမှာလဲစင်းသွားတော့ပြီခုတော့ပေတီပြီးအနာကိုဆက်ကင်ထားတယ်။ဒါကြောင့်ဒီလိုအကျိုးဆက်တွေဖြစ်လာတယ်။ CDM ကိစ္စထားလိုက်အောင်။သူတို့ဟာသူတို့အလုံးမလုံးချင်တော့လို့ထွက်ပါတယ်ဆိုတဲ့သူတွေကိုတည့်ရခံတွေလို့သတ်မှတ်တယ်။ဖန်စီတယ်။တကယ်လို့အဲ့ဒီဆရာဝန်တွေကအပြင်မှာလွတ်လွတ်လပ်လပ်လှုပ်ရှားခွင့်ရနေရင်တောင်ခုလောက်အခြေအနေစိုးမှာမဟုတ်ဘူး။ကဲဆရာဝန်တွေအကုန်အလုံးပြောင်းဝင်ကြပြီပဲထောင်း။ဗမလဲပြပြFamily and 95 Family လှူမဲ့သူပြီးခဲ့တဲ့နှစ်ကကိုဗစ်ကာကွယ်ရေးရောကုသရေးမှာပါပြည်သူအားကအမတန်အရေးပါခဲ့တယ်။ဘာလို့ဝိုင်းကူကြတာလဲ။တနတ်နဲ့ထောက်ပြီးချိန်ချောက်ခဲ့တာမဟုတ်ဘူး။အမိန်ပေးပြီးလှူခိုင်းခဲ့တာမဟုတ်ဘူး။သူတို့ချစ်တဲ့ခေါင်းဆောင်လူများစုရဲ့သဘောထားနဲ့ရွေးချယ်ထားတဲ့တရားဝင်ခေါင်းဆောင်နဲ့မို့လို့ပါဝင်ခဲ့ကြတာ။အခုအဲ့ဒီပြည်သူအားလည်းမရှိတော့ဘူး။တကယ်ပြောရရင်တော့ခုချင်းကိုဗစ်ဖြစ်ရင်တေဖို့ပဲရှိတယ်။အာနာသိန်းကလေးကကိုနဲ့မဆိုင်သလိုနေခဲ့ကြသူတွေအပိတ်အမြောက်လုပ်ခဲ့သူတွေကိုလည်းကိုဗစ်ကညှာတာနေမှာမဟုတ်ဘူး။လက်ပိုက်ကြည့်နေခဲ့တဲ့မတရားမှုတစ်ခုကကို့အိမ်ကိုတကားလာခောက်ပီးတာသဘောထား။ဝမ်းနည်းစရာကောင်းတာကပုံမြင်နေမှတော့မတရားခံရတဲ့ကြွက်ကလေးမတည်ခဲ့ပေမဲ့ကိုဗစ်ကတော့ဒီတော်လိုင်းရင်းမှာတက်တက်ကြွကြွပါဝင်နေသူတွေကိုလည်းချွင်းချက်ထားမှမဟုတ်ပြန်ဘူး။ဒါကြောင့်အဆအဆအရာရာဂရုစိုက်ကြစေခြင်း ਨੇ ။ဒါပေမဲ့ကိုဗစ်ကအဆိုးဆုံးဖြစ်မှဒီဘဝသေယုံမယ်။စစ်အာဏာရှင်ဆိုတာကတော့နောက်ထပ်မြန်မာပြည်မှာဖြစ်လာလက်တန်သောလူပေါင်းများစွာရဲ့အနာဂတ်ကိုပါသေစေမှာမို့ထူပြီးတုံ့လုံမနေတော့ဘူး။တခြားတိုင်းရင်းသားဒေသတွေမှာစစ်တပ်ကအကြမ်းဖက်နေတော့ကကျွန်တော်တို့ဗမာတိုင်းရင်းသားတွေမတိလို့ပဲဖြစ်ဖြစ်မဆိုင်တယ်လို့နေမိခဲ့ကြတယ်အခုအဲ့ဒီဆိုးကျိုးကိုကျွန်တော်တို့ခံနေရပြီအခုလဲကိုဗစ်ကထပ်ပြီးသင်ခန်းစာပေးနေပြန်ပြီဒါကိုလည်းသဘောမပေါက်သေးပဲကိုနဲ့မဆိုင်တယ်လို့နေနေအောင်မယ်ဆိုရင်တော့ကိုလောက်ညံ့တဲ့သူရှိတော့မှမထင်ဘူးပုံနာလဲအောင်စာရှည်ကြီးရေးထားပေးမယ်ချုပ်ပြောရရင်တော့နှစ်ချက်တည်းကျမ်းမာရေးကူးဆိုင်ဒီတော်လန်ရည်တရက်ပဲဖြစ်ဖြစ်စောပြီးအောင်မြောင်တတ်နိုင်တဲ့ဘက်ကစူးစမ်းဒေါက်တာဖြိုးတီဟာ